Hi အားလုံးပဲမင်္ဂလာနံနက်ခင်ဗျာခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel ကနေကြိုဆိုလိုက်ပါတယ်ဒီနေ့28ရက်9လ2024သတင်းလေးတွေကိုကျွန်တော်တင်ပြပေးချင်ပါတယ်เนาะအဲ့တော့ဗာသတင်းတွေဖြစ်မလဲဆိုတော့ဒီမန်းလေးကိုပေါ့เนาะလုံခြုံရေးမန်းလေးဒေသခံတွေကိုလုံခြုံရေးသတိရှိဖို့နဲ့နိုင်ငံကနေပါဝင်ဖို့ဒီမန်းလေးဒေသခံတွေကိုတိုက်တွန်းထားတဲ့ဒေါက်တာတီဇာဆန်းရဲ့ဗီဒီယိုဖိုင်ရဲ့နောက်မှာဒီလာရှိုးရမခပြီးပြီဆိုရင်နောက်ထပ်တိုက်ခံမယ်မျိုးကတော့မန်းလေးဖြစ်တယ်ဆိုပြောထားတယ်။ဆရာလူမြတ်ကျော်ရဲ့ဗီဒီယိုဖိုင်ကိုကျွန်တော်ကြည့်ရဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်တို့သူတို့ဗီဒီယိုဖိုင်မကြည့်ခင်မှာခုမှတက်လာတယ်ပေါ့နော်။ခေတ္တကသတင်းနှစ်ပုတ်တစ်ချက်တော့ကြည့်လိုက်အောင်နော်။ MND ကလာရှုံးမှာရှိတဲ့အရှိမြောက်တိုင်းစစ်တနာချုပ်ကိုသိမ့်ပိုက်ရရှိပြီးဖြစ်ကြောင်းကြေညာပြီးတဲ့နောက်မှာလာရှုံးမြို့သိမ့်ပိုက်ထားမှုကိုဓာတ်ပုံတပ်တွေတွေနဲ့တကွာသတင်းထုတ်ပြန်လိုက်ပါတယ်။ MND ကထုတ်ပြန်တဲ့တပ်တွေဓာတ်ပုံတွေမှာလာရှုံးမြို့တော်ခမ်းမ841ခမ်းမ509အင်ဂျင်နီယာတရင်အမှတ်959စောက်လို့ရတက်ခွဲလာရှုံးမြို့လေကောင်ရဲစခန်းမူရရတက်ဖွဲမိသက်ဌာနစေယုံကြီးအပါဝင်လာရှုံးမြို့လေနေရာတွေအလုံးသိမ့်ပိုက်ထားမှုကိုထုတ်ပြန်လိုက်တာလည်းဖြစ်ပါတယ်။လာရှုံးမြို့နယ်ကို MND ကသိမ့်ပိုက်ရရှိထားတယ်လို့ဂျွဲလ25ရက်နေ့မှာတရားဝင်ကြေညာခဲ့တာလည်းဖြစ်ပါတယ်။လာရှုံးမှာစစ်ရေးအုပ်ချုပ်မှုကော်မတီကိုဖွဲ့စည်းပြီးတိုက်ပွဲပြီးမြို့နယ်အုပ်ချုပ်ရေးနဲ့ပြည်နယ်ထူထောင်ရေးဆောင်ရွက်မှာဖြစ်တဲ့အတွက်လာရှုံးမြို့ကအစိုးရဝန်ထမ်းတွေ၊ကျောင်းဆရာ၊ဆရာမတွေ၊ဆွေအားဝန်တွေနဲ့သူနာပြုတွေအနေနဲ့လုပ်ငန်းတာဝန်တွေကိုပြန်လည်လာရောက်ထမ်းဆောင်ကြဖို့တဲ့ MND ကဖိတ်ခေါ်လိုက်ပါတယ်အဲ့လိုအစိုးရဝန်ထမ်းတွေကိုဖိတ်ခေါ်လိုက်သလိုတရုတ်မျိုးသားလူမှုရေးအဖွဲ့အစည်းတွေအနေနဲ့လည်းလာရှိုးအေရာစစ်အုပ်ချုပ်ရေးကော်မတီကိုကူညီပံ့ပိုးကြဖို့ပန်ကြားထားပါတယ်။ပြည်သူတွေအနေနဲ့ MND တပ်ဖွဲ့ဝင်တွေဝင်ရောက်မှုကိုစိုးရိမ်ထိန်းလန့်မှုမလို့ပဲစံကန်းတွေကိုဆက်လက်ဖွင့်လှစ်နိုင်ပေမဲ့လည်းကုန်စည်တို့မြင့်တင်တာကိုကန့်ကွက်ပြီးမူလနေထိုင်စနစ်ကိုအမြန်ဆုံးပြန်လည်တည်ဆောက်ဖို့တိုက်တွန်းထားပါတယ်။ဒါအပြင်အွန်လိုင်းလေလံမှုနဲ့တရားဝင်လုပ်ငန်းတွေကိုပြင်းပြင်းထန်ထန်တိုက်ဖျက်နှိမ်နှင်းမဲ့အပြင်တရင်တူနဲ့ဝါရမိုင်းတိုက်တာတွေကိုလည်းအရေးယူမယ်လို့ထုတ်ပြန်ထားပါတယ်။ MND ရဲဘော်တွေအနေနဲ့ကြီးဝတ်တဲ့စီကန်းတွေကိုလိုက်နာရမှာဖြစ်ပြီးရာဘူးကိုအလွဲသုံးစားလုပ်တာ၊အရက်သားတွေရဲ့အကျိုးမြတ်တွေကိုလူယူတာနဲ့အရက်သားတွေရဲ့စီးစင်ဥစ္စာတွေကိုသိမ်းယူတာတွေကိုကြုလို့ရင်ပြင်းထန်စွာအရေးယူမယ်လို့လည်းတတိပေးထားပါတယ်ရှင်။ကဲနော်ဒီမှာလာရှိုးကတကယ်တော်တော်များများပါဘောနော်။လာရှိုးမြို့တော်ခမ်းမှာစစ်ကောင်စီတပ်ရင်းတွေရဲ့ရဲစခန်းစေယုံကြီးမြို့လေကောင်မိသက်ဌာနအစနဲ့နေရာတွေမှာပေါ့နော်ဟိုစစ်ကောင်စီညင်းလွန်းလို့အတွားအတက်ဝင်ရိုက်ထားတာပေါ့နော်အေးရောနော် MND ရတော့အပြစ်သားပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်တစ်ပုတ်ထက်ကြည့်လိုက်အောင်နော်ဘာလဲဆိုဇော်မဲလုံးကဘယ်လိုမျိုးပေါ့နော်ပြောင်းလဲပြောင်းစားလုပ်ထားလဲဆိုတော့ရှမ်းပြည်နယ်တရင်တပုတ်ကိုတက်ဆက်ပေးကြပါရယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့ကအရှိမြောက်တိုင်းစစ်တနာချုပ်ကို MND ကသိမ်းပိုက်လိုက်ပြီးရဲ့နောက်မှာ MND TNL နဲ့ PDF တို့ကိုလက်နက်အားကိုအနိုင်ယူနေတဲ့ဓားပြအဖွဲ့လို့စစ်ကောင်စီကပြောဆိုလာပြီးမီဒီယာတွေကအပိအမြောက်လုတ်ပေးနေတယ်လို့အကြမ်းဖက်ဇော်မင်းတွန်းကဒေါသတကြီးတုံ့ပြန်ပြောဆိုလာပါရယ်ကဲနော်လက်နက်အားကိုအနိုင်ယူနေသည့်ဓားပြအဖွဲ့ရယ်ဇော်မင်းတို့ပြောလဲပြောတယ်နော်MND နဲ့ TNL တို့ကရှမ်းပြည်နယ်မြောက်ပိုင်းလာရှိုးနောင်ချိုကြောက်မဲမိုးကုတ်တွေကိုတိုက်ခိုက်မှုကြောင့်ပြည်သူတွေကနေရစွန့်ခွာထွက်ပြေးနေရတယ်လို့လည်းဆိုထားပါတယ်။ဒါအပြင် MND နဲ့ TNL တို့ဟာဓားပြဆန်ဆန်အဖွဲ့တွေတာဖြစ်ပြီးမီဒီယာတွေနဲ့အဖွဲ့အစည်းတွေကအပိအမြောက်လုပ်နေတာကိုစိတ်ပြက်ဖွယ်တွေ့နေရတယ်လို့ကျက်ဖက်ဇော်မင်းထွန်းကဒေါ်သာကြီးပြောဆိုသွားတာလည်းဖြစ်ပါတယ်။ MND ကလာရှိုးမြို့ကိုသိမ်းပိုင်နိုင်ခဲ့တယ်လို့ BPL ခေါင်းဆောင်ကိုဆောင်းခါကမီဒီယာအချုပ်မှာဖြေဆိုထားတဲ့အပေါ်မှာလည်းကျက်ဖက်ဇော်မင်းထွန်းကကိုဆောင်းခါကိုဗမာသစ္စာပေါက်လောက်ကောင်အဖွဲ့လို့ပြောဆိုခဲ့ပါသေးတယ်။ဒါအပြင်ဒီသတင်းကိုဖော်ပြခဲ့တဲ့မီဒီယာတွေကိုလည်းပြည်ပအာကိုပစိန်ရိုးပြည်ဖြတ်မီဒီယာတွေလို့ဒေါ်မော်တကြီးနဲ့ပြောဆိုတိုက်ခိုက်ခဲ့တာကိုလည်းတွေ့ရပါတယ်။မြောက်ပိုင်းမဟာမိတ်တပ်ဖွဲ့တွေဟာအထင်နာနေတဲ့အတွက်ကြောင့်အချင်းနီမန်ကိုဖုံးကွယ်ရန်အတွက်လာရှိုးကရမခဌာနချုပ်ကိုသိမ်းပိုင်နိုင်ပြီလို့သတင်းလင်ကျင်းတာဖြစ်တယ်လို့လည်းအကြမ်းဖက်ဆော်မင်းထွန်းကပြောဆိုထားပါတယ်။မြောက်ပိုင်းမဟာမိတ်နဲ့ PDF တွေဟာလက်လက်အာကိုအနိုင်ယူနေတဲ့ဓားပြတာတာအဖွဲ့တွေတာဖြစ်တယ်လို့ရမခဟာအစင်လာကြီးမားတဲ့တိုက်စစ်တနာချုပ်ဖြစ်တာကြောင့်ဓားပြဆက်ဆက်လက်လက်အာကိုစစ်ဘီရင်ဝါဒလှုပ်ဆောင်နေမှုတွေဟာငိမ့်ကနီးမီးလို့ဖြစ်နေပြီလို့အကြမ်းဖက်ဆော်မင်းထွန်းကပြောပါတယ်။ဒါအပြင်မြို့ဝါတွေအတွင်းကိုစိတ်ဝင်လာတဲ့ဆန့်ကျင်သူတွေကိုတုတ်တင်ရှင်းလင်းရမှာဖြစ်ပြီးမြန်မာနိုင်ငံရှိနေတဲ့စစ်တပ်ရှိနေမှာဖြစ်တယ်လို့လည်းအကြမ်းဖက်ဇော်မင်းတွန်းကဒေါသတကြီးလှုံ့ဆော်ကြွေးကြော်သွားပါလေရှင်။ကဲဒါတော့ခေတ္တကတင်ဆက်ထားတဲ့တင်ဖြစ်ပါတော့။ဇော်မင်းတွန်းကဘယ်လောက်ဒေါသထွက်နေတာမသိဘူးနော်။လက်နက်အားကိုပြီးအနိုင်ယူနေတဲ့အဖွဲ့ဆိုပြီးတော့ PDF တွေကိုကြီးညာနေတယ်နော်။
ဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะဒီမန်လေးမြို့အကြောင်းပြောထားတဲ့ဒေါက်တာတီဇာဆိုင်ပြီးတော့ねဆရာလေးမြို့ကြော်ပြီးတော့ဖိုင်တစ်ချက်လောက်တော့ကြည့်လာအောင်เนาะဟုတ်ကဲ့မန်လေးဒေသခံတွေကိုလုံခြုံရေးသတိရှိဖို့နဲ့နိုင်ရာကနေပါဝင်ဖို့တိုက်တွန်းထားတဲ့ဒီဆရာတေဇာဆန်းရဲ့ဗီဒီယိုဖိုင်အတန်ဖိုင်ရဲ့နောက်မှာကျွန်တော်တို့ဒီဆရာလူမြတ်ကျော်ပေါ့နော်ဆရာလူမြတ်ကျော်ကလာရှိုရမခပြီးရင်မန်လေးလပခဖြစ်မယ်ဆိုပြီးတော့ပြောထားတဲ့ဒီဗီဒီယိုဖိုင်လေးကျွန်တော်ကြည့်အောင်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်အရင်ဆုံးဒီဆရာတေဇာဆန်းရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လိုက်အောင်နော်ဒေသကြီးတွေကဒိုင်းနာဒေါ်လန်ရေးဖွဲ့တွေနဲ့ဤသူကာကွယ်ရေးတပ်ဖွဲ့တွေရဲ့အောင်ပွဲရနေမြေတွေကျေပြန့်လာတဲ့အတွက်ဤသူတွေအနေနဲ့လုံခြုံရေးအသည့်သတိရှိကြဖို့နဲ့တနိုင်တဲ့ဘက်ကနေပါဝင်ကြဖို့ကိုမန္တလေးခြေဆိုင်ဒေါ်လန်ရေးဖွဲ့တွေကတိုက်တွန်းထားကြပါတယ်။လက်ရှိမန္တလေးတိုင်းဒေသကြီးတွေကစင်ကူ၊မိုးကုတ်စတဲ့မြို့ကြီးတွေကိုဒိုင်းနာဒေါ်လန်ရေးဖွဲ့တွေနဲ့ PDF တွေကသင်းယူထားနိုင်ပြီးဆက်လက်လဲတိုက်ပွဲတွေပြင်းထန်လာနိုင်တဲ့အတွက်ဤသူတွေအနေနဲ့ကိုယ့်ရဲ့လုံခြုံရေးအသည့်သတိရှိဖို့နဲ့တော်လည်ကြီးမှာဆက်လက်ပြီးပါဝင်ပေးကြဖို့ကိုမန္တလေးမြို့မှာလူလူတပိတ်ကိုဦးဆောင်လှူရှာခဲ့တဲ့ကိုဒေသဆန်းကားတတိပေးပြောပါရယ်မန္တလေးဒေသတွေကိုပဲကျွန်တော်တို့ဒါတော်လည်ကြီးအင်အားစုတွေကဒါเนาะထိုးဖောက်ဝင်ရောက်လာတဲ့စည်ရေးအရเนาะထိုးဖောက်ဝင်ရောက်လာတာကိုကျွန်တော်တို့ဒါထင်းထင်းရှားရှားတွေ့ရမှာဖြစ်ပါတယ်ခင်ဗျတို့တော်လည်ကြီးအင်အားစုတွေ PDF တွေတိုင်းရင်းသားတော်လည်ကြီးအဖွဲ့အစည်းကြီးတွေဟန်ချင်းညီလက်တွဲပြီးတော့ဒါစည်ရေးပေါ်ဆောင်နေတာတွေ့ရမှာဖြစ်ပါတယ်ခင်ဗျအဲ့တော့မန္တလေးမြို့နဲ့เนาะဒီကျွန်တော်တို့ရဲ့စည်ရေးလိုင်းနေရเนาะအနည်းဆုံးအခြေအနေမှာရောက်ရှိလာတာပေါ့ဒီအခြေအနေမှာတော့ကျွန်တော်တို့နော်မန်တိုင်းသူတိုင်းသားအားလုံးမန်မျိုးသူမျိုးသားအားလုံးအနေနဲ့လေနော်တော်လန်ရေးသတိတော်လန်ရေးအသည့်အပြည့်နဲ့ပေါ့ဗျာလုံခြုံရေးသတိအသည့်နော်အပြည့်နဲ့ကျွန်တော်တို့ဒါနော်ဒီနေထိုင်သွားရမယ့်အချိန်ဖြစ်ပါတယ်ခင်ဗျာပြည်သူလူထုတရက်လုံးရဲ့ဒီတော်လန်ရေးမှာနော်လက်တွေ့ပူပန်ပါဝင်မှုဒီတော်လန်ရေးကိုအဆုံးဖြတ်ပေးသွားမှာပဲဖြစ်ပါတယ်ပြည်သူလူထုရဲ့တက်လုံးနဲ့ခံနိုင်ရည်ဒီတော်လန်ရေးရဲ့အခရာတော့ချက်ပဲဖြစ်ပါတယ်ခင်ဗျာငါတို့ကိုယ်တိုင်တော်လန်ရေးသမားဆိုခံယူခြင်းနဲ့အညီလက်ရှိကြရောက်လာတဲ့တော်လန်ရေးရဲ့နော်အခြေအနေအရကြာယာကန္တနိုင်ယာတာဝန်ကိုအစွမ်းကုန်နော်ဟန်ချက်ညီညီအချိန်တိုးမြင့်ပြီးတော့ဖော်ဆောင်ကြမယ်ကိုအတွက်ကိုမိသားစုအတွက်လုံခြုံရေးတတိအတိလည်းအပြည့်နဲ့ပေါ့ဗျာကဲအားလုံးကြားတဲ့အတိုင်းပေါ့နော်ဒီဆရာတီဇာဇန်လို့တကယ်ဒိဋ္ဌိကျဲတော်လန်ရေးခေါင်းဆောင်နေပေါ့နော်အခုသတိပေးတဲ့မြို့ကတော့မန်လေးမြို့ဖြစ်ပါတယ်နော်အဲ့တော့မန်လေးမှာရှိတဲ့မန်လေးဒေသခံတွေပေါ့နော်အခုချိန်မှာသတိထားမဲ့အခြေအနေဖြစ်ပါတယ်နော်အဲ့တော့တခုခုစီးရေးသတင်းတခုခုကြားရဆိုရင်လုံးဆက်ရှိတဲ့အားတွေလောက်ထားဖို့ပေါ့နော်ပြင်ဆင်ဖို့ပေါ့နော်အချိန်ဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့နော်ဒီမန်လေးနဲ့ပတ်သက်တဲ့အကြောင်းပြောထားတယ်ဆရာလူမြတ်ကျော်ပြီးတော့ခိုင်တစ်ချက်တော့ကြည့်လအောင်နော်အလယ်ပိုင်းတိုင်းစစ်ဌာနချုပ်မန်လေးနဲ့တစ်ပြေးနေပါတယ်တဲ့အဲ့ဒီတော့အနောက်ပိုင်းတိုင်းစစ်ဌာနချုပ်နဲ့အလယ်ပိုင်းတိုင်းစစ်ဌာနချုပ်ဘယ်ဟာအရင်ကြမလဲသို့မဟုတ်ဘယ်သူအရင်လက်နက်ချမလဲဘယ်လိုထင်ပါလဲကျွန်တော်အမြင်မှာတော့ကျွန်တော်သုံးသက်ချက်ဒီမှာလက်ရှိရှမ်းပန်းစစ်စင်ကြီးရဲ့စစ်စင်ပုံစစ်စင်ကြီးတွေကိုကျွန်တော်လေ့လာတယ်မြေနေဒရေနေဒ geo politics ပထဝီနိုင်ငံရေးအစရှိတဲ့ policy ရေးရအခင်းချင်းတွေကိုကျွန်တော်လေ့လာသုံးသပ်ရေးတဲ့အခါကျမရီယာမှာပြည်မထန်တိုက်ပွဲဖြစ်နေ -10 ပဲလို့ပါအဲ့တော့အရှိကိုမိနစ်30 40ကြာရင်မန္တလေးကိုထိုးဝင်လာနိုင်တဲ့အထိပြည်ထန်တိုက်ပွဲကြီးထိုးစစ်တွေဖြစ်နေမှာဆိုတော့ကျွန်တော်ကတော့အလဲပိုင်းတိုင်းစစ်နာဌာနချုပ်ဒုတိယလိုက်လိမ့်မယ်လို့မြင်ပါတယ် MWPDF နဲ့ TNLA ပူးပေါင်းတပ်တွေစစ်ကစားတဲ့ပုံကိုကြည်ချင်းအဖြစ်အလဲပိုင်းတိုင်းထိထိုးဝင်ပြီးတော့အလဲပိုင်းတိုင်းစစ်ဌာနချုပ်ပါတိုက်ခတ်သိမ်းပိုက်လိမ့်မယ်လို့ယူဆသုံးသပ်ပါဒါကြောင့်မို့မန္တလေးမြို့တော်သူမြို့တော်သားများခင်ဗျာပြည်သူ့ကာကွယ်ရေးတပ်မတော်နေတကွာတိုင်းသားအီအော်တတ်တော်ကြီးဟာအရှိမြောက်တိုင်းစစ်ဌာနချုပ်ဆိုရဲလာချိုးမြို့ကိုတိမ့်ပိုက်အပြီးမှာလက်ရှိစစ်စင်စစ်တပ်အပြီးအဖို့အတိုးအဆုတ်တွေရဲ့စစ်မြေပြင်အခြေအနေတွေကိုသုံးသပ်ရရင်အလဲပိုင်းတိုင်းစစ်ဌာနချုပ်ရှိရာမန္တလေးတို့ဝင်ရောက်တိုက်ခတ်တိမ့်ပိုက်မှုများပြုလုပ်မည်ဟုသုံးသပ်မိပါတော့ကြောင့်မိမိတို့စစ်ရှောင်ရန်အစင်းနေပြီနော်ငါတို့ကမရှောင်ဘူးကွာပြည်သူ့ကာဝေးတက်မလို့တိုင်းသားအီအော်လို့နဲ့အတူလက်တွဲတိုက်ပွဲဝင်မယ်လို့ဆိုခဲ့ရင်လည်းတောင်းတောင်းဖြားဖြားကြိုတူချဖို့ပြင်ဆင်တာပါရှောင်တိန်ကျင်တဲ့လူတွေစစ်ကောင်စီနဲ့ပလဲနပံတင့်တဲ့လူတွေစစ်ကောင်စီကိုထောက်ခံတော့တောက်တိုင်များကစစ်ရှောင်မယ်ဆိုရင်လည်းဒီနေရာကနေမှာချလို့တာကသတိထားကြပါဖုန်းတွေကစစ်တပ်ထောက်ခံတဲ့ post တွေကြက်ခိုင် post တွေဖြတ်သွားကြပါဟုတ်တယ်ဒါကိုဒုသတိပေးလို့ပါဆိုတော့ကထားလိုက်ပါအဲ့တော့မန်းမြို့တော်သူမြို့တော်သားများခင်ဗျာ
စစ်ရဲ့လမ်းကြောင်းဥတီဟာအလဲပိုင်းစစ်ထာအနာကျုပ်စီကိုဥတီလာပြီးဖြစ်တဲ့အတွက်မိမိတို့ရဲ့ပိုင်ဆိုင်မှုအထောက်ပိုင်ဆိုင်မှုများမိမိတို့ရဲ့တန်ဖိုးကြီးအဝတ်အစားများတန်ဖိုးကြီးအသုံးအဆောင်များတို့မူလက်ဝတ်ရွှေငွေယတနာများမိမိတို့ရဲ့အသက်ဘေးအတွက်မျိုးပြတိုက်ပွဲတွေဖြစ်ပေါ်လာခဲ့ရင်ဆောင်ရံစေဝါများပိုင်ဆိုင်မှုစာရွက်စာတမ်းများဒီချက်ကအစစနစ်တကျအခုတွေကအဲ့တလုံးနဲ့ကြောဦးတို့ခက်ချစ်ချစ်တလုံးနဲ့ပြင်ဆင်ထားကြပါလို့ကျွန်တော်အဓိကပြောချလိုပါတယ်ဘယ်ကဝင်လာကလေးကိုမြတ်ကျော်ကြီးဆိုရင်တော့မပြောဘူးစောင့်ကြည့်ပါအဲ့တော့မန္တလေးအကြောင်းကိုပြောပြတဲ့အခါမှာဒီကိ MNDA ရဲ့ထုတ်ပြန်ချက်နဲ့ပတ်သက်ပြီးကျွန်တော်အနည်းငယ်တုံ့ပြန်ပြရစီ MNDA ရဲ့ထုတ်ပြန်ချက်ထဲမှာအဓိကတော့လာချိုးမြို့ပြန်လေထူထောင်ရေးအုပ်ချုပ်ရေးနဲ့ပတ်သက်တဲ့အချက်တွေပေါ်ဝင်ပါတယ်။အဲ့ဒီလာချိုးမြို့အုပ်ချုပ်ရေးပြန်လေထူထောင်ရေးနဲ့ပတ်သက်ပြီးတော့လာချိုးမြို့ကိုပြန်လေတည်ထောင်ရေးပြုလုပ်ရန်အတွက်အစိုးရဝန်ထမ်းများကပြန်လေထူထောင်ရေးတွင်ပါဝင်၍တာဝန်ထမ်းဆောင်ကြရန်ဆိုတဲ့အချက်အချက်ပေါ်ပါတယ်။အဲ့ဒါနဲ့ပတ်သက်ပြီးစီဒီယန်တွေစီဒီယန်နမ်စီဒီယန်တွေနဲ့ပတ်သက်တဲ့အခြေအနေတရဖြစ်လာပါတယ်။နမ်စီဒီယန်ဆိုတာကတော့ရှင်းပါတယ်တာရက်ဘက်ကိုကူးတဲ့တာမှုစိတ်ကွေးစီများဖြစ်ပါတယ်။စီဒီယမ်ဆိုတာကစီဒီယမ်ဆိုတာကတော့ရှင်းပါတယ်။တိုင်းပြည်လွတ်မြောက်ရေးအတွက်ဖက်ရှင်ကြုံဘွားကလွတ်မြောက်ရေးအတွက်ဘဝကိုအတက်ကိုယာလူကိုစီးပင်ဥစ္စာကိုစွန့်လွတ်ခါပြည်သူနဲ့ပြည်သူတော်လှန်ရေးတပ်မတော်သားများနဲ့အတူလက်တွဲခဲ့တဲ့ဟုတ်တယ်ဝန်ထမ်းကောင်းဝန်ထမ်းမြတ်တွေဖြစ်ပါတယ်။ခန္ဓာလုံးနဲ့စီဒီယမ်ရဲ့တိုက်ပွဲဝင်မှုCDN တွင်ရဲ့ဆိုလိုအမြင့်နာခံမှုတွေဟာညီမတော်လိုင်းတမိုင်းမှာအမတ်တရရအမတ်ရစေတာတမိုင်းကပီးတစ်ခုဖြစ်ကြံခဲ့မှာပဲလို့ကြံခဲ့လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်။ဘာကြောင့်လဲဆိုတော့ CDN တွေဟာလက်ရှိအချိန်ထိလင်းနစ်ပြည့်တော့မယ်ကာလအထိကိုခိုင်ခိုင်မာမာရပ်တည်ပြီးတော့ CDN ကျောင်းဆရာလေးတယောက်ဆိုရင်ကျောင်းဆရာလေးမှာအသက်30လောက်ကျော်ကျော်လောက်ပဲရှိတယ်မူလာလည်းကြောက်သူ့မိမလည်းကြောက်စရာမှာကုန်ထမ်းပြီးတော့တညာတက်တယ်လူရည်မုန်နေရုပ်ရည်တက်ပြတ်မှုတွေကုန်ထမ်းပြီးတော့တော်လည်းကြီးမှာပေါက်ဝင်ရက်တည်တယ်ကျွန်တော်တို့တတ်တက်လုံးဖက်စစ်တက်အုပ်ချုပ်တာလက်မခံဘူးစစ်ကြုံဘဝရောက်မယ်အုပ်ချုပ်ရေးရန်ရောင်ကျွန်တော်တို့အလုံကျွေးမပြုတ်နိုင်ဘူးဆိုတဲ့တန်လိုက်ထန်တဲ့ CDN တွေရဲ့ခန်းထားတဲ့တမိုင်းကြီးဟာညီမတော်လည်းကြီးမှာကပီးတင်ရမှာဖြစ်ကဲ3ပြီနော်အမေဒီကနေ့ MNDA ရဲ့ကြီးညာချက်ထဲမှာတော့အစိုးရဝန်ထမ်းများပြန်လည်တာဝန်ထမ်းဆောင်နိုင်ပြီဆိုတဲ့ကိစ္စမှာလက်မမူလကထမ်းဆောင်နေတဲ့နမ်စီဒီယန်ဒီပေါ့နော်သူတို့တွေလည်းပါဝင်မလားစီဒီယန်တွေနမ်စီဒီယန်တွေကိုဆက်လက်တာဝန်ထမ်းဆောင်ခွင့်ပြုမလားဆိုတဲ့အချက်ကျွန်တော်တို့မေးခွန်းထုတ်ဆရာပြီးဖြစ်လာပြီးတော့ဒီဘက်အတိုင်းပိုင်းမှာလည်းစကားတွေပြောလာကြတာပါမဟုတ်ပါနဲ့မဟုတ်ပါနဲ့ကြည့်မြတ်သောစီဒီယံဝန်ထမ်းအပေါင်းတို့ကိုလိပ်ပြကိုမလုံတဲ့လူတွေကိုဂျိုးနေနဲ့ရရနေပြီးခေါင်းမော့ရင်ကော့ပြီးတိုင်းပြည်ပြန်လေထူထောင်ရေးမှာစီဒီယံများအပြည့်အဝယုံကြည်စွာတာဝန်ကြီးကြီးလွှဲအပ်မှာဖြစ်ပါတယ်။နန်းစီဒီယံတွေကတော့မြန်မျိုးမျက်နှာငယ်နဲ့တမိုင်းအမဲစက်နဲ့အတူခေါင်းမော့ပြီးတော့ရှက်မဲ့သွားဝင်လုံးမယ်ဆိုရင်လုံးပါစေ။လူတေသွားတာကတနာရှိမိမိရဲ့လောက်ရကြောင့်မိမိရဲ့ရက်တည်မှုကြောင့်သူတို့တမိုင်းနေသူတို့ဂုံတစ်ခါတွေတိတ်သွားတာကိုခင်ဗျားတို့မြင်ရင်ရှက်ကြည့်ကြီးထိုင်ကြည့်ပြီးလုပ်ပေးလိုက်ကြပါတော့ဒီနေ့ကနေဒီစကားကိုပြောလို့ပါတယ်ဂုံတစ်ခါပိုင်းဆိုင်တာဝိညာဉ်ကြီးရိုက်ခွဲမဲ့ပွဲမှာနန်းစီရီယံတွေအလုံးပြန်ခတ်မလားဆိုတော့ခန့်ကျင်ရင်ခန့်ခန့်ကျင်ကမခန့်ကျင်နေလောက်ချင်တာလို့ငါတို့တမိုင်းကတော့စီရီယံဆိုတာငါတို့တမိုင်းဆိုတာကကြည့်မြတော့တော်လိုင်းရင်းနဲ့အတူခန္ဓာသောစီဒီယံများကခေါင်းကော့ရှင်ပေါ်ပြီးနေနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်အချက်မရှိရင်လှုပ်ပြီးသေးပေါ့ဗျာနော်ချုပ်ပြောရင်တော့လာပါဟမ်ဒီတစ်ချက်ကိုတွေးရလို့အုပ်ချုပ်ရေးကော်မတီကိုစဉ်းကြဖွဲ့စည်းလိုက်ပြီးလက်ရှိအချိန်မှာမြို့ရင်းမှာအမိတ်ပေးကုကဲမှုစနစ်ပြိုကွဲသွားတဲ့ဖက်စစ်တပ်လက်ကျန်တွေကိုလာရှိုးမြို့အတွင်းမှာလိုက်လံရှင်းလင်းနေတယ်လို့ကျွန်တော်တို့သိရပါတယ်နော်ဒါကတော့နောက်ဆုံးအခြေအနေတွေဖြစ်ပြီးတော့မကွေးအကြောင်းလေးပြောရရင်အညာတပေါင်းစုကြီးတစ်ခုမကြခင်ထွက်ပေါ်လာလို့ရှိပါတယ်မကွေးတိုင်းကထွက်လာပါ
ကျွန်တော်နဲ့အသေးစိတ်စကားပြောဆုံးမှုတွေလုပ်ထားပြီးတော့နဝေးတပ်ပေါင်းစုမှာနေစီမချာဗိုလ်ချာစီဆိုတဲ့ KNU ကနေပြီးတော့သင်တန်းဆင်းသွားတဲ့ကျွန်တော်ရဲဘော်တယောက်ကစုစည်းမှုတွေလုပ်နေပါတယ်ဆိုတဲ့သတင်းကကျွန်တော်ကိုပြောပါတယ်အဲ့ဒီဗိုလ်ချာစီဆိုတဲ့နေစီမချာတက်ကဟာလေမကွေးလေတဲ့ဌာနချုပ်ကိုလွန်ခဲ့တော့နှစ်နှစ်လောက်တစ်နှစ်ကျော်တည်းကမကွေးလေတဲ့ဌာနချုပ်ကိုချော့လိုက်တုံးနေတဲ့တိုက်ခိုက်မှုကြောင့်မကွေးလေတဲ့ဌာနချုပ်မှာလေရင်နေစီပျက်စီးခဲ့တဲ့အတွက်အန်ယူဂျီတံပေါ်လေစုကြည့်မြင့်တဲ့ပတ်စံတီတောင်းထားတဲ့ဖွဲ့ပေါ့နော်အရမရတော့မသိသေးပါဘူးမရဘူးမရသေးဘူးတင်နေရဆိုတော့ကအခုဆိုရင်လာချိုးနေတဲ့ကြီးကိုသိမ့်ပိုက်လိုက်ပြီးလာချိုးပြောကဘန်ပြီးမြို့တော်ခမ်းမတွေအကုန်လုံးကိုထိန်းချုပ်လိုက်ပြီးလာချိုးအုပ်ချုပ်ရေးကော်မတီဖွဲ့စည်းလိုက်ပြီးလက်ကျန်အတူအစာလေးတွေအမိုက်လိုက်သိမ့်နေတဲ့အခြေအနေပဲရှိပါဒါလာချိုးအဲ့တော့ကျွန်တော်အများအားပြောသလိုပဲရမခကိုရသွားတဲ့အတွက်လာရှုပ်ကိုရတဲ့အတွက်ပြင်ဦးလင်ကလက်နက်တော်ကြုံချနေတယ်လို့ကျွန်တော်ယူဆပြင်ဦးလင်တက်တဲ့လက်နက်ချတက်တွေအများကြီးရှိလာနိုင်ပါတယ်နော်နောက်တစ်ခုကပြင်ဦးလင်လာရှုပ်ပြင်ဦးလင်နဲ့အနီးဆုံးဖြစ်တဲ့အလဲပိုင်းတိုင်းနဲ့အနောက်မြောက်တိုင်းနမခကိုလည်းစစ်ဌာနချုပ်နှစ်ခုဘယ်ဟာအရင်ဈေးဥပေါက်လဲဆိုတော့ကျွန်တော်စောင့်ကြည့်ရမယ်အင်းအမနာစိတ်လို့ရှာဖွေရအခြေအနေတွေနဲ့မရှုမလလလပပကြီးကိုကြာဆုံးနေတဲ့ဖက်စစ်တက်ကတော့အခုချိန်ထိအရှုံးကိုလက်မခံနိုင်သေးတဲ့အခြေအနေကိုကျွန်တော်မြင်ရပါတယ်ယုတ်တိအကြီးစစ်ရှုံးနေတာကိုသူတို့အတိတ်မှာလက်ခံနိုင်စွမ်းမရှိဘူးပေါ့လက်ခံနိုင်စွမ်းမရှိနဲ့ပို့ပြီးတော့ကြောက်လာတာမျိုးကိုလည်းကျွန်တော်တို့တွေ့ရပါတယ်အဲ့တော့ဒီကနေ့ဆိုရင်လာချုံမြို့မြို့တော်ခမ်းမတိုင်းမှာတန်ရာဘလဘွားနဲ့ဒူတိုင်းဘူးဘုံမူကြီးတင်ထွန်းနိုင်တာတင်ထွန်းအောင်တင်ထွန်းအောင်မိပါတယ်ဂရာဖီလိုပဲပြည်သူလူထုကဖက်နဲ့လဲဝိုင်းမြိုက်တာကံကောင်းပြန်နော် MNDA ရဲ့ကြီးညာချက်ထဲမှာဆိုထူးခြားတာတခုထပ်တွေ့ရတာက MNDA ရဲ့အုပ်ချုပ်မှုကော်မတီနဲ့ MNDA စစ်ကြောင်းတွေကိုလာချုံမြို့ကံပြည်သူလူထုကလိုက်လိုက်လဲလဲဂျုံတို့ပါကခွင့်ပြုပါတယ်ဆိုတဲ့အကြောင်းလေးပါပြအဲ့တော့တော်လိုင်းတက်တွေကို ERO တက်တွေနဲ့တော်လိုင်းတက်တွေကိုမျိုးမင်းဝင်ရောက်လာမှုကိုဘုံမကြောက်ပဲအပြုံးနဲ့ကြုံဆုံကြပါကျွန်တော်တို့မပြောင်းနေလဲသူတို့ဘုံချင်းတာပါပဲကျွန်တော်တို့ပြုံးနေပျော်နေကြပါကျွန်တော်တို့ခိုင်ပါနေပါကျွန်တော်တို့တက်ကြွရွှင်လန်းနေကြပါအခက်ခဲမှန်သမျှကိုအန်တုရင်ကျွန်တော်တော်လိုင်းအတွက်ခိုင်ပါသောယက်တီချက်နဲ့ကျွန်တော်တို့ယက်တီနေနိုင်တယ်ဆိုတော့ကောင်းကောက်ရှင်မော့ပြီးမှန်ကန်သောသစ္စာတရားယုံကြည်ချက်နဲ့အတူဖက်စစ်တက်ကိုကျွန်တော်တို့ပြုံးပန်းဝင်နေတဲ့အောင်ဝဲဝင်တဲ့ပုံတွေပုံရိပ်တွေအဖြစ်အပျက်တွေဖြစ်စင်နေဘူးကျွန်တော်ပြတ်တောက်ကြရပါမယ်မြို့တိုင်းရွာတိုင်းမှာပြည်သူကဝေးတက်တော်နဲ့တိုင်းသားအရာကိုတက်တော်တွေဝင်လာရင်ကြိုးစိုးကြပါတိုက်တောင်းတောင်းဖြားဖြားကြိုးစိုးကြပါဒါကိုကျွန်တော်လူမြတ်ကျော်အနုညုံတိုက်ပွဲပါတယ်မန္တလေးကိုဝင်လာရင်မန္တလေးမြို့ကမှာချုပ်ပါမရိယာကိုဝင်လာရင်မရိယာမြို့ကမှာချုပ်ပါရှမ်းကိုဝင်လာရင်ရှမ်းကိုမြို့ကနေကတောင်းတောင်းပြပြချုပ်ပါလာရှုကိုပြည်တော်ဝင်လာရင်လာရှုမြို့ကနေကတောင်းတောင်းပြပြချုပ်ဆိုကြပါမြို့တိုင်းရွာတိုင်းမှာတော်လိုင်းအတက်တွေကိုတောင်းတောင်းပြပြချုပ်ဆိုနေခြင်းဟာဖက်စစ်တက်ကိုတနက်နဲ့ပြစ်တာတဲ့နာကျင်စီပါတေသွားတာထက်ပိုခံရခါညဉ့်နဲ့တော်လိုင်းဆိုင်ရာသဘောတရားတည်းရဲ့တော်လိုင်းအမှုပညာတည်းရဲ့ဖြစ်ပါတယ်ဒီကျင့်ချက်ကြီးမပြောတော့ဘူးဒီလောက်ပဲပြောဆိုတော့လက်ရှိအခင်းချင်းကတော့နောက်ထပ်ထည့်သွင်းဆွေးနွေးစရာတစ်ချက်ပဲကြာပါဝယ်တရုတ်ဖင်ကြားကဲညံ့နေပါတယ်ဘာကြောင့်လဲဆိုတော့သူမြုံမန်းသားတဲ့ရလက်နဲ့ကစားပွက်တွေဖြစ်မလာပဲသူကစားပွက်တဲ့မင်းအောင်လိုက်ဆိုတဲ့ဖက်စစ်တက်ကလည်းသူကစားပွက်တိုင်းမှာကစားပဲသူလှုပ်ချင်ရလို့တဆင့်ပိုးပြတယ်။တပတ်မှာတိုင်းသားအရောက်ကိုတက်တယ်ရလေသူဖြစ်စေခြင်းတဲ့ပုံစံတိုင်းလိုက်မလုံနိုင်ဘူးဆိုတာကိုပြတ်တာတဲ့အနေထားတွေကျွန်တော်တို့တွေ့နေပါတယ်။တရုတ်ပြင်ကြားဂဲညက်နေတယ်လို့ပဲကျွန်တော်ယာယီသုံးသပ်ပြရစေ။အဲ့တော့မင်းအောင်အင်ကတရုတ်ကိုအာခံပြီးတော့သူ့ကိုယ်သူတပလပေးလိုက်တဲ့ကိစ္စဟာဘယ်သူတွေဘလို့ထင်မြင်လဲဘလို့ယူဆလဲဘလို့သုံးသပ်လဲတော့ကျွန်တော်အခြေချက်ပြီးမပြောတော့ဘူး။သူကတို့တမရာပေးလိုက်တဲ့ကိစ္စဟာလေမင်းအောင်လိုက်ဖက်စစ်တဲ့လောက်မှာအမှုထမ်းနေတဲ့အရာရှိရာကအချက်စစ်တီကိုလက်နက်ချအလင်းဝင်ဖို့ပုံမူခိုင်မာတည်ရသွားစီရပဲ
မရောက်နိုင်လုံးဝမယုံတော့ဘူးဆိုတဲ့အချက်ပုံပြီးတိတာထင်ရှားလာမဲ့တိုင်းစစ်ဌာနချုပ်တွေတရင်နေတက်ဖွဲ့လိုက်ပြီးလက်နက်ချလင်းဝင်ဖို့မကြခင်ကြားဖို့ကြားရပါလိမ့်မယ်လို့ကျွန်တော်ထပ်ပြီးတော့သတင်းကောင်းပြောလိုက်ပါစေ။ဟိုရက်တွေကကျွန်တော်ပြောခဲ့ရမခလက်နက်ချလိုက်ရမကလက်နဲ့ချလိုက်မယ်ဒါပေမဲ့ဒီနေ့ချိန်ကြီးတော့လက်နဲ့ချတယ်ဆိုတဲ့သတင်းထုတ်ပြန်မှုမလုပ်သေးပေမဲ့လာချိုးလို့တိုင်းစစ်ဌာနချုပ်ကိုအလွယ်တကူရအောင်ဆိုတာဗျာတိုင်းစစ်ဌာနချုပ်အခြေစိုက်ထားရမြို့တစ်မြို့ကိုအလွယ်ရဖို့လွယ်လွယ်ကူကူဒီလိုရဖို့ဆိုတာလက်နဲ့မချဘဲနဲ့ကျန်တာဘာမှမရှိဘူးအဲ့တော့ဒုတိယလက်နဲ့ချမယ်တိုင်းစစ်ဌာနချုပ်ကအလဲပိုင်းတိုင်းဖြစ်လာမလားအနောက်မြောက်တိုင်းဖြစ်လာမလားအနောက်ပိုင်းတိုင်းဖြစ်လာမလားဆိုတာကိုကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါဒီထဲမှာကျမ်းမြတ်အထက်တွင်ပြောချလိုတာကအရှိတောင်တိုင်းစစ်ဌာနချုပ်ဆိုရဲမော်လမြိုင်မိမနေကြပါမိမနေကြပါနဲ့လို့ပြောလိုပါတယ်အရှိတောင်တိုင်းစစ်ဌာနချုပ်ကတကယ်တိုက်ခိုက်သိမ့်ပိုက်လို့အနေဆုံးကျွန်တော်တို့ချင်းချောက်လိုက်နိုင်ရှင်မန္တလေးရဲ့အပေါ်ပိုင်းဗမာပြည်တချမ်းတော့ကတော့တော်တော်များများပွဲပြီးမိသိဖြစ်နေပြီဗျလက်ကျန်ရှင်းထန်းနေတော့ရှိသေးတာပေါ့မန္တလေးအောက်ကနေနေပြီးတော့ပြင်မနာတက်ကုန်အဲ့ဒါတွေဖြစ်ခဏကွက်ကွက်နေအလဲမှာခြံထားလိုက်ပြီးတော့ရန်ကုန်ဘကိုးတရင်းလာဤမွန်ကရင်ဒါလေးဒီနေရာဒီဒေတာတွေကသာကရင်မွန်တရင်းလာဤဒါပါအဓိကတော့ကရင်ပေါ့ဗျနော်ကရင်တက်တွေကသာဒုစစ်ဆင်နိုင်ပြီးတော့တောင်မူဆိုတဲ့တောင်ပိုင်းတိုင်းစစ်ဌာနချုပ်နဲ့အရှိတောင်တိုင်းစစ်ဌာနချုပ်မော်လမြိုင်တို့ကိုချင်းချောက်နိုင်ပြီဒီစစ်တပ်ခွင့်ကြက်ရောက်ပြီလို့ကျွန်တော်ပြောရင်ဒီညတော့ဒီလောက်ပါအားလုံးကျေးဇူးတင်ပါဟုတ်ကဲ့ဒါကတော့ဆရာတေဇာဆန်းနဲ့ဆရာလူမြတ်ကျော်တို့ရဲ့ဒီမန်လေးဒေသခံတွေကိုတတိပေးထားတယ်ပေါ့နော်ဗီဒီယိုဖိုင်လေးမဖြစ်ပါရဲ့နော်အဲ့တော့မန်လေးကတော့တစ်ပြေးနေတယ်ပေါ့နော်နောက်ထပ်တင်ခံမယ်မြို့ထဲမှာအဲ့တော့ဒီလာရှိုးရမခကြပြီးသွားတဲ့နောက်မှာတော့အာထင်ကြီးပြီးကြတော့ဒီမန်လေးတော့မဟုတ်ဒီနောက်ပိုင်းတိုင်းစစ်ထားတာချုပ်ပေါ့နော်အဲ့တော့ဘာပဲဖြစ်ဖြစ်ပါနော်ဒီတော်လိုင်းတက်ဖွဲ့တယ်တော့ဘယ်တော့မှရက်မှာမဟုတ်ဘူးဖြစ်တဲ့အတွက်ပေါ့နော်အနည်းနဲ့အမြန်တော့ရောက်လာပါလိမ့်မယ်နော်အဲ့တော့အားလုံးပဲသတိဝရိယရှိကြဖို့ဒီရတိုက်တော်နဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်စားဆုံးကြည့်ပြီးတော့အထူးပဲကျေးဇူးတင်ပါတယ်နေ့လည်ကြမှာကျွန်တော်နောက်ထပ်သတင်းတစ်ပုဒ်နဲ့ပြန်တွေ့ကြမှာနော်